ฮินดาร์ตักตุเย่ทารุพีดาจังดาฮองนี่เน่นาวซองเน่จังดามยาสุบามบีฮันสันนไดซามยาทอลโลลูแดนเลียชีเรลูติยาบาร์เอฮันสันนไดซามยาทอลโลนายโบฮินดาร์ตักตุเย่สยาจีสยามาจีมยามาทารุพีดาตะเควแคนอตงพิวเควปีทาบีลูแอตตาริโกเล่จีเจลันหยงเปนิเรลูติยาบาร์เอฮินดาร์ตักตุทารุพีดาจังดาฮองกูพีพิวอองกาทอลโลมุเน่ปะตะบีอคูลูเปียวบาร์เอကျွန်တော်ကတော့စတင်ပြီးတော့ဒီထုတ်လုပ်လှူဒါန်းတာတော့ရန်ကုန်မှာပါเนาะကျွန်တော်တို့ဒီကျွန်တော်တို့အတီတွေကနည်းနည်းလေးစုပြီးတော့ကျွန်တော်မားတီးပြီးတော့တက်နေတော့လှူဒါန်းတယ်ပြီးတော့အဲ့ကနေပြီးတော့ကျွန်တော်တို့ဒီဟိုဒီဟင်္ဒရာမှာလည်းပေါ့เนาะပြီးတော့ပြန်နေများတဲ့အတွက်ကျွန်တော်လူဒါန်းရမှာဆိုတော့အတီလေးလည်းဖြစ်လာတော့အဲ့ကြောင့်ကျွန်တော်ဟင်္ဒရာကိုလာတယ်လာပြီးတော့ဒီဌာနဒီဟင်္ဒရာတက္ကသိုလ်ကဟိုဓာတုဝိဒနာဌာနကိုလည်းဆရာမကြီးတွေကလည်းသုံးခွင့်ပြုတယ်ဆရာမကြီးတွေကလည်းကြီးကြပ်ပေးတယ်ပေါ့เนาะပြီးတော့ဒီကဓာတုဝိဒနာចောင်းသူចောင်းသားဟောင်းနေရောပြီးရင်ဓာတုဝိဒနာနေအခုတက်နေတဲ့ final year ကဟိုကလေးတွေရောစူပေါင်းပြီးတော့ကျွန်တော်ထုတ်လုပ်လုပ်တိုင်းရင်ဖြစ်တယ်ဟင်္ဒရာတက္ကသိုလ်မှာဟန်စန်တိုင်ဆာများထုတ်လုပ်မှုကိုမလ28ရက်နေ့မှာစတင်ခဲ့ပြီးနှစ်ရက်အတွင်းလီတာ360လှူဒါန်းပြီးဖြစ်ပါတယ်ဆက်လက်လှူဒါန်းနိုင်ဖို့လည်းစီစဉ်နေရလို့ဦးဆောင်သူတဦးဖြစ်သူမတ်ထူးမွန်ကလည်းအခုလိုပြောပါတယ်ပြပစီကွက်မှာဆိုလို့ရှင်အခုညီမတို့ကိုဟန်ဆန်နီတိုင်းစားဆိုလို့ရှင်ထုတ်ကြတယ်ပေါ့နော်ထုတ်ကြတယ်ရောင်းကြတယ်သူတို့တဖုံဘလောက်ဆိုပြီးဈေးနှုန်းတင်ပြီးရောင်းကြတယ်ပေါ့အဲ့မှဆိုလို့ရှင်ညီမတို့ဒီမှာပြန်စစ်လိုက်တဲ့အချိန်မှာပါစက်နဲ့မပြည့်မီနိုင်တွေ့ရတယ်ဈေးကိုကြတော့မတန်ဆတင်ထားပြီးတော့ပါစက်နဲ့မပြည့်မီဘူးပေါ့နော်အဲ့လိုမျိုးဖြစ်နေတဲ့အခြေအနေကိုညီမတို့ကဖြည့်ဆွက်ပေးတဲ့အနေနဲ့ညီမတို့ဒီမှာဟို WHO guideline ချထားတဲ့အတိုင်း 70% အေကိုခေါ်နဲ့အေကိုရော base ကိုအခြေခံပြီးညီမတို့ဟန်ဆန်နီတိုင်းစားတွေထုတ်ပေးတယ်ပေါ့နော်ဟိုအခု alcohol percentage 70% ပြည့်မီလားမပြည့်မီလားဆိုတော့ညီမတို့က alcohol tester နဲ့ဆန်းတယ်ပြီးကြလို့ရှိရင်ပိုးသေးလားမသေးလားကိုညီမတို့ကဒီကောင်ကို micro ဆန်းတယ်ပြီးရရှင်ဆွတ်တက်ပြူဆန်းတယ်ပေါ့နော်ဒီဟာတွေပါညီမတို့ကဖက်ဆက်လက်ပြီးပါအကုန်လုံးထည့်ပြီးဆန်းပေးတယ်ပေါ့နော်ဒီဈေးကွက်ထဲမှာဆိုလို့ရှိရင်တို့ရောင်းတဲ့ဟာတွေက 30% 40% လောက်ပဲရှိတယ်ဒါတွေဆိုလို့ရှိရင်ဟိုမဖြစ်တင်ပေါ့နော်ဒါတွေဆိုလို့ရှိရင်ပိုးလည်းမသိနိုင်ဘူးပေါ့အနည်းဆုံးတော့ 70% ဖြည့်ရမှာပေါ့နော်ညီမတို့ဟိုတက်မှတ်ထားတဲ့ percentage ဆိုရင် 75 ကနေပြီး 80% တိတုံးလို့ရတယ်ဒါပေမဲ့ 70% ဟာဆိုလို့ရှိရင်အကောင်းဆုံးအနေထားမှာပေါ့နော်သူက evaporate ဖြစ်တာလဲနှေးမယ်ပြရလို့ရှိရင်ဒီ lag မှာလဲဒီပိုးကိုတည်တည်ချာချာအောင်ပိုးတက်နိုင်တဲ့အနေထားမှာ 70% ကိုတုံးစီချင်ပါတယ်ညီမတို့ဟိုအရင်သပြည့်မိတဲ့ဟာတွေကိုလည်းဈေးကွက်မှာထုတ်စီချင်တယ်ပေါ့နော်လက်ရှိမှာဓာတုဗေဒចောင်းသားဟောင်းတွေရဲ့မတီလှူဒါန်းငွေနဲ့ဟန်စနတိုင်ဇာများထုတ်လုပ်လှူဒါန်းနေခြင်းဖြစ်ပြီးအခြားလှူဒါန်းမှုတွေရှိလာပါကလည်းထုတ်လုပ်ဆောင်ရွက်ပေးသွားမှာဖြစ်ကြောင်းသိရပါတယ်